မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဇွန်လ9ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာအခုပြမဆောင်တပုတ်အနေနဲ့မိုးပြေပြည်သူ့ကာကွယ်ရေးတပ်နှင့်တပ်ရင်း1339တူးချဲ့ဖွဲ့စည်းခြင်းနှစ်နှစ်ပြည့်အခမ်းအနားကျင်းပတဲ့သတင်းကိုတင်ပြပေးပါမယ်ကရင်ပြည်ဖဲခုံမြို့နယ်ဒေသတွင်းတနေရာမှာတပ်ရင်း1339မိုးပြေပြည်သူ့ကာကွယ်ရေးတပ်နှင့်တိုးချစ်ဖွဲ့စည်းခြင်းနှစ်နှစ်ပြည့်အခမ်းအနားကျင်းပခဲ့တယ်လို့သိရပါတယ်။ဇွန်လ9ရက်နေ့ကဖေကုံမြို့နယ်အတွင်းမှာကျင်းပခဲ့တဲ့အဆိုပါနှစ်နှစ်ပြည့်အခမ်းအနားမှာကယံအမျိုးသားအလံတော်ကိုအလေးပြုခြင်းတည်ရင်မှကြဆုံရဲဘော်များကိုအလေးပြုခြင်းတောင်ရှိသူများမှအမှားစကားပြောကြခြင်းစီရေးပြခြင်းတရုတ်ပြတိုင်းကစားပြခြင်းတို့ကိုပြုလုပ်ခဲ့တယ်လို့ဆိုပါတယ်။တရင်1339မိုးပြေပြည်သူ့ကာကွယ်ရေးတပ်နှစ်ဟာရခင်ကတရင်1339မိုးပြေပြည်သူ့ကာကွယ်ရေးတပ်တရဲ့တက်ခွဲလီမိုက်ခဲတက်ခွဲနဲ့တက်ခွဲက21တက်ခွဲအဖြစ်တည်ရှိခဲ့ရကမှရဲဘော်အင်အားများပြားမှုနဲ့စီးအယနေမီတိုးချဲ့နိုင်ရည်ရွယ်ပြီးတရင်အသည့်တိုးချဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်တရင်1339ကိုစတင်ဖွဲ့စည်းခြင်းကစလို့ဒီနေ့အချိန်ထိဆရာနာရှင်ကိုတွန်းလှန်တိုက်ခိုက်ရင်ရဲဘော်18ဦးကြာဆုံးခဲ့ရတယ်လို့မိုးပြေပြည်သူ့ကာကွယ်ရေးတပ်နှင့်တရင်1339ကဆိုထားပါတယ်ကြာဆုံးရဲဘော်အများစုကကြီးကားမရှိတာကြောင့်အသက်မပေးသင့်ပဲပေးခဲ့ရတာဖြစ်ပြီးတော့အလားတူဖြစ်ရမျိုးရှေ့တန်းတိုက်ပွဲဝင်ရဲဘော်များအတွက်ရည်ရွယ်ကအာတစ်လောင်ကြီးကားကမ်ပိန်းတစ်ခုကိုပြုလုပ်နေပြီးတော့ကူညီအားဖြည့်ပေးကြဖို့ကိုလည်းတရင်1339ကတိုက်တွန်းထားပါရခင်ဗျာဆက်လက်ပြီး CDF KKG တရင်အခြေခံစစ်တပ်နဲ့အပတ်စဉ်3တင်နန်းစင်ပွဲကျင်းပတဲ့တရင်ကိုတင်ပြပေးပါမယ်ချင်းလန်း Defense Force ကလေးကဘောကန်ကော CDF KKG အခြေခံစစ်တပ်နဲ့စင်ပွဲအပတ်စဉ်3ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းကကျင်းပခဲ့တယ်လို့ CDF KKG ကဇွန်လ10ရက်နေ့မှာတရင်ထုတ်ပြန်ထားပါတယ် CDF KKG တရင်9မှလေ့ကျင့်တင်ကြားပေးခဲ့တဲ့၎င်းအခြေခံစစ်တပ်နဲ့စင်ပွဲကို CDF KKG တာဝန်ရှိသူများဖိတ်ကြားထားတဲ့ဧည့်သည်တော်များတက်ရောက်ခဲ့ကြတယ်လို့ဆိုပါတယ်အဆိုပါတင်းနှင်းစင်းပွဲမှာစံပြစုလက်ဖြောင်းစုနဲ့ဇွဲစုအစရှိတဲ့တအူးချင်းထူးချွန်စုများကိုပေးအပ်ချီးမြှင့်ခဲ့တယ်လို့သိရပါတယ်ခင်ဗျာဆက်လက်ပြီးလင်စင်းရဲစခန်းမှာထွက်လာတဲ့စက္ကစစစ်ကြောင်း3ရက်ဆက်တိုက်တိုက်ခိုက်ခံရပြီးထိခိုက်ဒေဆုံးမှုများပြားတဲ့တဲ့ရင်ကိုတင်ပြပေးပါမယ်မကွေတိုင်းစလင်းမြို့နယ်လင်စင်းရဲစခန်းကနေထွက်လာတဲ့စစ်ကောင်စီစစ်ကြောင်း3ရက်ဆက်တိုက်ခိုက်ခံရပြီးတော့ထိခိုက်ဒေဆုံးမှုများပြားခဲ့တယ်လို့မင်းဘူးခရိုင်အမှတ်1တပ်ရင်းကသတင်းထုတ်ပြန်ထားပါတယ်။လင်းစင်ရဲစခန်းမှထွက်လာတဲ့စစ်ကောင်စီတပ်အင်အား80ဝန်းကျင်ပါစစ်ကြောင်းကိုဇွန်လအတွင်း3ရက်ဆက်တိုက်အကြိမ်ကြိမ်တိုက်ခိုက်ခဲ့တာလို့ဇွန်လ9ရက်နေ့မှာထုတ်ပြန်ထားပါတယ်။အဆိုပါ3ရက်ဆက်တိုက်တိုက်ပွဲများအတွင်းစစ်ကောင်စီတပ်သား10ဦးထပ်မံနေဒဏ်ရာရရှိခဲ့ကစစ်ကြောင်းမှုဖြစ်သူအပါအဝင်အရာရှိ3ဦးကြာဆုံးခဲ့တယ်လို့ဖေးဒီတရင်ပြပူချက်အရာတိရကြောင်းမင်းဘူးခရံအမှတ်1တိုင်ရင်ကဆိုထားပါတယ်၎င်းတပ်ခွဲများကိုမင်းဘူးခရံအမှတ်1တိုင်ရင်အမှတ4တိုင်ရင်အမှတ5တိုင်ရင်ဆက်လင်းပကဖာဒေါင်းစစ်အောင် SLN LPDF မကွေးရင်တမကွေးတိုင်းလက်ယုံဒရုန်းအဖွဲ့နဲ့မိုးကြိုးပြောက်ကြားတိုင်ရင်တစ်တုံညာတတူကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာဆက်လက်ပြီးမြိုင်အရှိဘက်ဂိတ်ကို RPG အပါအဝင်လက်နက်ကြီးငယ်များဖြင့်ပစ်ခတ်တိုက်ခိုက်တဲ့တွင်ကိုတင်ပြပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်မြိုင်မြို့အရှိဘက်ကစစ်ကောင်စီဂိတ်စခန်းကို RPG အပါအဝင်လက်နက်ကြီးငယ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့စလင်းကြီး Special Task Force SSTF ကတင်ထုတ်ပြန်ထားပါတယ်။ RC တိုက်3ချက်ပေါ်မှာခံစစ်ပြင်ထားပြီးတော့စစ်ကောင်စီတပ်သားရဲနဲ့ပြူစောတီများအခိုင်အမာတဆွဲထားတဲ့အဆိုပါဂိတ်စခန်းကို SSTF နဲ့မြိုင်ပကဖသူက RPG ဖြင့်၅ချက်ပစ်ခတ်ခဲ့တာလက်နက်ကြီးငယ်များဖြင့်ပစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်ဒါအပြင်ရှာထူဝေါ်နီးပညာတပ်ဖွဲ့ရဲ့ Team 3 PDAF Team 4 SSTF နဲ့မြိုင်ပကဖ Drone Team တို့ကလည်း Drone ဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြပါသေးတယ်ညနေ3နာရီမှည8နာရီအထိ9နာရီကြာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်မှထိခိုက်ကြဆုံးမှုကိုစုံစမ်းနေစေဖြစ်ကပူပေါင်းတပ်ဖွဲ့မှရဲဘော်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာဆက်လက်ပြီးနတ်တလင်းမြို့နယ်ပြင်ပုံပြူရွာကိုဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ပြီးတော့ပြူစောတိတအူတီဆုံးက3ဦးထဏ်ရာရတဲ့တရင်ကိုတင်ပြပေးပါမယ်။ပဲခူးတိုင်းတာယာဝတီခရိုင်နတ်တလင်းမျိုးနယ်ပြင်ပုံပြူစောတိရွာကိုဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ရမှာပြူစောတိတအူတီဆုံးပြီးတော့
၃ဦးထဏ်ရာရခဲ့တယ်လို့တရားဝရီခရင်အမှတ်၈တရင်ကသတင်းထုတ်ပြန်ထားပါတယ်။ဇွန်လ9ရက်နေ့မနက် 9:13 မိနစ်အချိန်ကပြင်ပုံပြူရွာကိုတော်လန်ရေးတပ်ဖွဲ့များဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ရမှာပြူစောတီများထွက်ပြေးသွားခဲ့တဲ့အတွက်နေအိမ်များကိုမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်။၎င်းတိုက်ပွဲအတွင်းပြူစောတီအဖွဲ့ဝင်တအူးသေးဆုံးက၃ဦးထဏ်ရာရခဲ့ပြီးတော့ရာသီဥတုအခြေအနေကြောင့်နေအိမ်၃လုံးသာမီးလောင်ပျက်စီးခဲ့တယ်လို့မြေပြင်သတင်းများအရသိရကြောင်းတရားဝရီခရင်အမှတ်၈တရင်ကဆိုထားပါတယ်။ထာအပြင်တော်လန်ကြီးအဖွဲ့ဘက်မှရဲဘော်တအူးလဲလက်နက် error ဖြစ်ပြီးတော့မစိုးရိမ်ရာတံရရရှိခဲ့တယ်လို့သိရပါတယ်။အဆိုပါတိုက်ခိုက်မှုကိုနက်တလင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာတရင်3831တက်ခွဲနှင့် Phoenix DF တက်ခွဲ3နက်စစ်တီတက်ခွဲလီ BRA နဲ့အေယာညီနောင်စစ်ကြောင်းတို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုထားပါတယ်ခင်ဗျာ။ဆလဘီစစ်ကောင်စီရေတပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်လာသားအရွယ်ကလေးတအူးအပါဝင်မိသားစုဝင်3ဦးသေဆုံးပြီးတော့ကလေးတအူးအပြင်းထန်ဒဏ်ရာရတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဇွန်လ9ရက်နေ့မနက်7:00ဝန်းကျင်အချိန်မှာဒဝဲခရိုင်ရေပြူမြို့နယ်ရဘူးရွာတစ်ကိုစစ်ကောင်စီရဲ့ရေတပ်ကလက်နက်ကြီးဖြင့်ပစ်ခတ်ရမှာအသက်10လသားအရွယ်ကလေးငယ်တအူးအပါဝင်မိသားစုဝင်3ဦးသေဆုံးခဲ့ပြီးတော့မိသားစုဝင်ကလေးငယ်တအူးအပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရပါပြီ။ပြည်သူလူထုနေထိုင်ရာနေအိမ်များအပေါ်ကြားရောက်ပေါက်ကွဲခဲ့ပြီးတော့လက်နက်ကြီးကြီးကြားရောက်ပေါက်ကွဲတဲ့နေအိမ်တစ်လုံးမှာမိသားစုဝင်3ဦးသေဆုံးခဲ့တာပါ။အမျိုးသားကနေရာမှာပွေးချင်းပြီးဆုံးသွားပြီးတော့အမျိုးသမီးကဆေးကုဖို့ပို့တဲ့လမ်းမှာသေဆုံးကလာသားအရွယ်ကလေးကဆေးကုတဲ့နေရာမှာပဲသေဆုံးသွားတာပါ။ကြံခဲ့တဲ့9နှစ်အရွယ်ကလေးကစိုးရိမ်ရတဲ့ပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ညနေ3နာရီအထိစစ်ကောင်စီရေတပ်မှရဘူးရွာတစ်ကိုလက်နက်ကြီးဖြင့်6လုံးပစ်ခတ်ခဲ့ကြောင်းသိရပါတယ်ခင်ဗျာ။ဆလဘီစကိုင်းမှာလေချောင်းတိုက်ခိုက်မှုကြောင့်တန်ကာနှစ်ပါးနဲ့ရဲဘော်များအပါအဝင်၈ဦးကန့်တီဆုံးတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။ဇွန်လ၈ရက်နေ့မနက်၁၇နာရီဝန်းကျင်ကစကိုင်းမြို့နယ်တပြေတာကြီးရွာဖုန်ကြီးကျောင်းမှာစကိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ပအာဖာပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာပြည်သူ့လုံခြုံရေးအဖွဲ့ပလာဖာနဲ့ပြည်သူများအစည်းအဝေးပြုလုပ်နေစဉ်တရက်ဦးလေတပ်မှတက်လာတဲ့ Jet Fighter ဖြင့်ပုံကျဲပြီးတော့အရတော်မျိုးနယ်အတွင်းရှိစစ်တပ်မှဟာဝေဇာလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကြောင့်ဖုန်ကြီးကျောင်းရှိတန်ခါနှစ်ပါးပြန်လည်တော်မူပြီးရဲဘော်နဲ့ပြည်သူ6ဦးသေဆုံးခဲ့ကထိခိုက်ဒဏ်ရာရသူများပြားကြောင်းသိရပါသည်။သေဆုံးသူများအနက်ငဇွန်မျိုးနယ်မှတော်လန်ရေးလုပ်ငန်းများတက်ကြွစွာလုပ်ကိုင်ခဲ့တဲ့ဇနီးမောင်နှံဖြစ်သူဦးတန်းရွှေဒေါ်ရွှေစင်နဲ့၎င်းတို့သားရဟန်းဝင်းနေသူတို့ပါဝင်ပြီးတော့မိသားစုဝင်3ဦးလုံးကြာဆုံးခဲ့တာပါ။ဘုံကျဲခံရတဲ့အတွက်ကြောင့်ဒဏ်ရာရရှိသူများကိုနှိစက်ရာတော်လန်ရေးတပ်ဖွဲ့များကကူညီကယ်ဆယ်ခြင်းလှုပ်ဆောင်နေကြောင်းထို့သို့ကူညီကယ်ဆယ်နေချိန်မှာအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းဖြင့်လာရောက်ကင်းထောက်လှန်မှုရှိကြောင်းသိရပါတယ်ခင်ဗျာ။ဆလဘီ KNL တပ်မဟာ6တန်းတို့မောကနင်အခြေဆိုင်စကခ19လက်အောက်ခံခလာရ136မှာတက်ထောက်ဗိုလ်ကြီးလက်နက်ခဲယမ်းများနဲ့အလင်းဝင်တဲ့တရင်ကိုတင်ပြပေးပါမယ်။ KNU ဒူပလာယာခရိုင် KNL တက်မဟာ6တန်းသူမော့ကနင်းအခြေဆိုင်စကခ19လက်အောက်ခံခလာရ136မှာအသက်35နှစ်အရွယ်ရှိတယ်။ပြန်တန်းဝင်အမှတ်ကြီး99639တက်6ဘူကြီးကျော်မြင့်လွင်ဟာလက်နက်ခဲယမ်းများနဲ့အတူအလင်းဝင်လာကြောင်း KNU ဗဟုကတရင်ထုတ်ပြန်ထားပါတယ်။ MA3 တက်လက် G ပေါက်3ပေါက် G130 တောင်း MA5 တက်လက်ကြည်ပေါင်းတပေါက်ကြည်ဆက်တထောင်းနဲ့အင်နာကဘုံဒီလေးလုံးစတဲ့လက်နက်ခဲရံနဲ့အတူလာရောက်ပူးပေါင်းလာတဲ့တက်ထောက်ဘူကြီးကျော်မြင့်လွင်ကို KNL တက်မဟာ6မှထောက်ပံ့ငွေအဖြစ်မြန်မာငွေ3.90တတီကူညီထောက်ပံ့ပေးခဲ့တယ်လို့သိရပါတယ်။တက်မဟာ6ထိန်းချုပ်နေမြေအတွင်းနေရာအနှံ့တိုက်ပွဲများနေ့စဉ်နဲ့အမျှဖြစ်ပွားလျက်ရှိပြီးတော့အာနာသိန်းအကြံဖတ်စစ်ကောင်စီတပ်စခန်းအများပြားကိုလည်း KNL ဦးဆောင်တဲ့တော်လန်ရေးပူးပေါင်းတပ်ဖွဲ့များတို့မှပူးပေါင်းတိုက်ခိုက်သိမ်းပိုက်လျက်ရှိတယ်လို့သိရပါတယ်။တမဟာ6ထိန်းချုပ်နေမြေမှာရောက်ရှိနေတဲ့အကြံဖက်စစ်ကောင်စီတပ်များဟာတက်မအလိုက်ဖွဲ့စည်းပုံအရပြက်ပြားသွားခဲ့ပြီးတော့လူအင်အားလက်နက်အင်အားများလျော့နေလာတဲ့အပြင်စိတ်သက်ရေးရာကြာဆင်းလာတဲ့အတွက်ကြောင့် KNL တက်မဟာ6ထံသူအများပြားလာရောက်ပူးပေါင်းခြင်းများရှိနေကြောင်းထုတ်ပြန်ထားပါရခင်ဗျာ။အခုတင်ပြခဲ့တဲ့စီရေးသတင်းကောင်းလို့ချက်တွေကိုတော့ Radio NUG သတင်းတောင်မင်းစစ်သွေးနဲ့ခါရှဲတို့ကပေးပို့ထားတာဖြစ်ပါရခင်ဗျာ။